နင်တိမတိနင်ရောနင့်သမီးရောထောင်ထဲပို့မယ်အမေကိုရသွားဖို့ပိုက်ဆံပေးပါနင်ကိုရမှာဘာလို့မလို့လဲပိုက်ဆံကအလကားမရဘူးဘယ်မှသွားဖို့မစင်စားနဲ့သမီးကရိယာကိုခဏသွားလဲမလို့ပါတခြားသူတွေကအလုပ်သွားလုပ်ကြတယ်နင်ကသွားလဲမယ်ဟုတ်လားစက်ပတ်ပဲအမေကိုပတ်ထန်နည်းနည်းလေးပဲပေးပါအောင်လို့ပြောတာမပေးချင်ဘူးဆိုတော့ကိုဘာသာကိုပဲရှာရတော့မယ်သမီးကိုခွတ်လွတ်ပါအမေအမေဆွဲကြိုးကိုရောင်းလိုက်တာတော့လေရင်လက်မှတ်တော့မဝယ်နိုင်ဘူးဘာလိုက်ရမလဲကျမမအကြံတစ်ခါရှိတယ်တငယ်ချင်းစီသွားရမယ်တငယ်ချင်းပတ်စံနည်းနည်းပေးပါအောင်ကိုရပြန်လာရင်ပြန်ပေးပါမယ်ကျမမှာပိတ်ဆက်မရှိပါဘူးအမေကတိန်းထားတာတမငါ့ကိုပတ်ခန့်နည်းနည်းလေးတော့မချေဘူးကျွန်တော်တငယ်ချင်းတွေကမကောင်းဘူးအားလုံးကအတုအယောင်တွေစောက်ကောင်မှရေဘဝဲလား No I need 10k subscriber so please help me fill it up Coco lend baby some money Coco want to lend you but Coco have nothing cut Gracie ကိုကပိုက်ဆံမရှိဘောတဲ့သွေးဥပဲရှိတယ်တဲ့ကိုရားသွားခြင်းတရေဆုံး Ooh I know he has ooh ကျမဥတွေရပြီမြန်မာဥတွေဆိုတော့နည်းနည်းရှေးကြီးတယ်အမေကဲပါဦးကျွန်တော်ဥတွေပြောင်းနေပြီတောင်းပန်ပါတယ်ကိုရဲ့အခုကိုကြောင့်မေမေကိုရီးယားကိုသွားရပြီကျေးဇူးတင်ပါတယ်ကိုရဲ့ကိုရီးယားကနေကိုအတွက်ဥတွေယူလာခဲ့မယ်နော် I'm going to Korea 안녕하세요ကိုဥကတန်ဖိုးရှိတယ်အခုဆိုရင်ကိုပိုင်လေရင်နဲ့တောင်ပြန်နိုင်ပြီ 안녕하세요 감사합니다 안녕히 계세요 ကျမကိုရီးယားလိုပြောတတ်တယ်အင်္ဂလိပ်လိုလည်းပြောတတ်တယ်ဂျပန်နဲ့တရုတ်လိုလည်းပြောတတ်ပါတယ်ကျမဘာလို့ဘာသာစကားများစွာပြောတတ်ရတာလဲငငယ်တုန်းကအဖေလေတွေခိုးရောင်းပြီးစာသင်တန်းတွေတက်ခဲ့တယ်အဖေကအဲ့ဒီအတွေးနဲ့ပဲဆုံးသွားခဲ့တာ Thank you You are welcome အခုတောင်ကိုရီးယားလေစိတ်ကိုရောက်နေပါပြီဘော်ရီဂက်တွေကိုကားခေါ်ကိုင်းထားတယ်ပြီးရင်ဆိုးကိုသွားမယ် အမေကျွန်တော်ဘဝပြတ်ပါပြီကျွန်တော်မှအုပ်မရှိဘူးကျွန်တော်ဂေးမဖြစ်ချင်ဘူး ဟဲလာလာနင်ငါသားရဲ့ဥကိုခွဲလိုက်တယ်ဟုတ်ပုံးဖို့မကြိုးစားနဲ့နင့်ကိုငါထောင်ဖို့မယ်ကြားရဲ့ကျမသမီးလာလာကိုရီးယားသွားတာဘာမှရှင်းပြမနေနဲ့နင်တိမတိနင်ရောနင့်သမီးရောထောင်ထဲပို့မယ် မေလှကိုထောင်မပို့ပါနဲ့သူပြောရင်သားလည်းပြောပါတယ်လှကိုသားခွင့်လွတ်ပါတယ် စိုးမျိုးကတော့တကယ်မိုက်တယ်ဒီကလူတွေလည်းအရန်ချောတယ်ကင်ချီကအရန်ကောင်းတယ်ကိုရီးယားကိုလာရင်ပထမဆုံးမြည်စမ်းတင်တာကကင်ချီပဲဒါကနာမည်ကြီးကိုရီးယားဟင်းပွဲဖြစ်ပြီးတကယ်ကိုအရသာရှိပါတယ်တကယ်လို့ကိုရီးယားကိုလဲပတ်ဖို့မဟုတ်ပဲအလုပ်လာလုပ်တာဆိုရင်ကင်ချီမစားရဘူးနော်ကိုရိုင်းဂေါ်ဖီထုတ်လုပ်ငန်းနဲ့ဝင်ရမှာသူတို့ပြောတယ်စိုးမှာနန်းတော်တစ်ခုရှိတယ်အဲ့ဒီကိုသွားဖို့ဆိုရင်ကောင်းကောင်းမွန်မွန်လေးဝတ်သွားရမယ်တဲ့ဒီဝတ်စုံနဲ့ဆိုမင်းသမီးလေးလိုဖြစ်နေမှာမဟုတ်ဘူးဒီနေရာကရိုးရာကိုရီးယားအဝတ်အစားတွေရောင်းတာကျမလည်းတစ်ထည်ဝယ်ခဲ့တယ်အမေအတွက်လည်းလက်ဆောင်ဝယ်ရအောင်မယ်နန်းတော်မှာရောက်နေပြီနဲ့သမီးပါ300ပေးမယ်နော်ကြက်ဥမြင်တော့ကိုတတိရတယ်သူ့ကိုပလတ်စတစ်ကြက်ဥဝယ်ပေးလိုက်မယ်ဒီကိုရီးယားဝတ်စုံကကျမနဲ့လိုက်ဖက်တယ်လို့ထင်ပါသလားအောက်မှာပြောခဲ့နော်
ကျမအရင်လှတယ်လို့ထင်ပါတယ်မင်းသားလားဇက်ကားတွေကလို့လိုက်လာရင်ကောင်းပါပဲပြီးရင်နမ်းကြမယ်ဒါကတော့ဒီနေ့အတွက်ပါပဲနောက်ထပ်ဘယ်နိုင်ငံတွေကိုသွားကျင်လဲဆိုတာအောက်မှာပြောပြပေးခဲ့နော်